မြန်မာနိုင်ငံတနခါအတင်းကနေဦးစီးပြီးအခုလိုပွဲကိုကျင်းပလာတာဒီနှစ်မှာနှစ်ကြိမ်မြောက်ရှိပြီဖြစ်ပါတယ်။ရှင်းနှစ်ပေါင်းများစွာကအသုံးပြုလာတဲ့မြန်မာတနခါကိုအခုအခါမှာထုတ်ကုန်တိုးမြင့်တဲ့အနေနဲ့တနခါပေါင်တာတနခါလူစည်းလိုမျိုးပြောင်းလဲထုတ်လုပ်လာနေကြပါတယ်။ဈေးကွက်ပြတ်နေတဲ့တနခါကိုစိုက်ပျိုးသူထုတ်လုပ်သူတွေအစဉ်ပြေစေချင်တယ်လို့မြန်မာနိုင်ငံတနခါစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းကတွဲဖက်အတွင်မူဦးဝင်းမောင်ကပြောပါတယ်။ဒီကရစနစ်လို့ဈေးကွက်မကောင်းတဲ့အနေအထားလေးတော့ဖြစ်နေတာပေါ့လေကျွန်တော်တို့အဲ့တော့မြန်မာနိုင်ငံတနခါအသင်းအနေနဲ့ဒီတနခါကိုတန်မိုးမြင့်ထွက်ကုန်ဖြစ်အောင်တန်မိုးမြင့်ပစ္စည်းဖြစ်အောင်ကျွန်တော်တို့ကအဲ့ဒီကိုတော့ရှေ့ရှုနေပါလေဗျအဲ့ဒီကိုရှေ့ရှုတဲ့အတိုင်းအတာမှာကျွန်တော်တို့စိုက်ပျိုးသူရောရောင်းချတဲ့လူရောဒီကုံကျော်ထုတ်လုပ်30ထုတ်လုပ်တင်ပို့ရောင်းချတဲ့သူများရောအသေးပဲရှိရှိတန်မိုးမြင့်မြင့်ကျွန်တော်တို့ကဆောင်ရွက်နိုင်အောင်ရရှိနိုင်အောင်အဲ့ဒီအနေအထားလေးတွေတော့ကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်ခုလက်ရှိအနေအထားတော့ကျွန်တော်တို့ဟိုထင်သလောက်အားရတဲ့အနေအထားတော့ဒီတန်ဖိုးဟာဟိုဖြစ်လာတဲ့အနေအထားတော့မရှိသေးဘူးပေါ့လေဒီတနခါလောကမှာတော့ဟုတ်တနခါကိုစမ်းသပ်မှုတွေပြုလုပ်နေလို့အစိုးရကကူညီပေးနိုင်ဖို့တော့လိုအပ်နေတယ်လို့လည်းဆိုပါတယ်အခုလိုမြမရွာတနခါတွေဈေးကွက်ပြက်လာတဲ့နောက်အတင်းအဖွဲတွေဖွဲ့ပြီးဖြည့်ရှင်းနိုင်မဲ့နီးလန်းတွေကိုရှာဖွေခဲ့ကြရတယ်လို့အရေတော်မြို့နယ်တနခါအတင်းကနာယကဦးသိန်းထူးကပြောပါတယ်လွန်ခဲ့တဲ့9နှစ်လောက်ကဒီဘက်မှာဈေးကွက်တွေနည်းနည်းအော့ရောရဲသွားတဲ့တကြောင်တစ်ချက်နောက်တစ်ချက်ကမြန်မာနိုင်ငံတနခါအသင်းစီးလိုက်တဲ့တပြိုင်တည်းဟာမြန်မာနိုင်ငံနဲ့မကကဘာမှာကိုးဖို့ရှင်တဲ့အစီအစဉ်ရေချက်လည်းပါတယ်နောက်တစ်ချက်ကဒီတနခါဟာမြန်မာနိုင်ငံတနနိုင်ငံလုံးမှာညီညံ့တဲ့ဒေသမှာနေရာတော်မျိုးနယ်မှာအနောက်ချမ်းမှာစိုက်လို့ရတယ်နေရာတိုင်းစိုက်လို့မရဘူးရေဝင်ဒေသမျိုးဒီမြေအားသူကဝိုင်းသတိအညာလုံးမြေလောက်ပဲတနကအဆက်ရတယ်။မိုးလို့လဲကိစ္စမရှိဘူး။ခံနိုင်ချင်းရှိတယ်။မိုးများလို့လဲခံနိုင်ချင်းရှိတယ်။နောက်တစ်ချက်ကလူသုံးပြည်စီမှာလဲရမရွေးပြလဲအင်မတန်အကျိုးပြုတယ်။မြမရွာစည်ရဝိုင်းလေးတွေထားပြီးတနကလူကြဖို့ကိုလဲတနကပွဲတော်မှာပါဝင်ခဲ့တဲ့မြိုင်မျိုးနယ်ကမဝင်းဆန်းကပြောပါတယ်။စီလေးရလဲဒီလိုငငယ်လေးတဲ့ထားခဲ့ရတဲ့အတွက်ကြိုက်ပါတယ်။တနခါကလည်းမြမရိုးရတဲ့စီလေးနဲ့တနခါလေးနဲ့ live ပဲမြင်လို့ကြိုက်ပါတယ်ဆင်းအမေဆုံး။ဒီလိုမျိုးမြမရိုးရကိုထင်းထင်းနဲ့နေလို့ဂျပန်စတောက်လေးတွေကိုထားကြပါလို့ပြောချင်ပါတယ်။တနခါအနှစ်အဝါရင့်ရောင်ထွက်ရှိတာကိုပထမဒန်းစားတနခါလို့သတ်မှတ်ထားပြီးညံ့ညောပြီးဝဝင်းတဲ့အရာအဆင်းရှိတာကိုတော့ဒုတိယဒန်းစားတနခါအဖြစ်သတ်မှတ်ထားသလိုအသားပွပွအပွေးထူထူကိုတော့တတိယဒန်းစားတနခါလို့သတ်မှတ်ထားပါတယ်။ပထမတန်းစားတနခါတွေကိုတော့မင်းဝင်တောင်ရှစ်မတောင်အရေတော်မျိုးတို့ကထွက်ရှိပြီးဒုတိယတန်းစားကိုတော့ရွှေပိုမျိုးနယ်မြိုင်မျိုးနယ်တို့ကထွက်ရှိကာတတိယတန်းစားကိုတော့အညာတီဟာတော့ရစ်မပင်မြစ်ကြီးနာကော့ကရစ်တိုဘက်ကထွက်ရှိတယ်လို့သိရပါတယ်ရှင်ဒီသတင်းကိုကျွန်မခေမနီဝင်းပေးပို့တာပါ